ထိုင်းနိုင်ငံအတွင်းကိုတရမဝင်ဝင်ရောက်မှုရှိနေစေဖြစ်တာကြောင့်ထိုင်းနိုင်ငံရဲ့အရေးပေါ်အမိန့်ဖြစ်တဲ့20ကင်းနဲ့စောင့်ကြည့်ရေးနဲ့စစ်ဆေးရေးကိမျာချထားရေးကိုလာမယ့်2024ခုနှစ်ဇန်နဝါရီလကုန်ထိချိန်တိုးမြှင့်သတ်မှတ်လိုက်တယ်လို့သိရပါတယ်။အခုနိုဝင်ဘာလအတွင်းထိုင်းနိုင်ငံမှာတရမဝင်အလုပ်သမားတွေကိုတရဝင်အထောက်အထားစာရွက်အလုပ်လုပ်ခွင့်ဆောင်ရွက်ပေးနေတာကြောင့်တရဝင်
ပြည်သူများနေနဲ့ပတ်သက်ပြီးမြန်မာပြည်သားများရဲ့ပူးတွဲလှုပ်ရှားမှုကော်မတီ JCBA ရဲ့ဩခရာဦးမိုးကျော်ကရန်ကုန် Times ကိုခုလိုပြောပြပါရစေတရားမဝင်ဝင်ရောက်တဲ့သူတိတိသာရော်လဲသွားတယ်ဆိုတာနိုဝင်ဘာလ1ရက်နေ့ကနေနိုဝင်ဘာလ15ရက်နေ့ထိ မြန်မာနိုင်ငံဘက်ကဝင်ရောက်သူ8000တောင်နိုဝင်ဘာလ16ရက်နေ့ကနေနိုဝင်ဘာလ23ရက်နေ့ထိကတရားမဝင်ဝင်ရောက်သူက 1500 ပဲရှိတော့တယ်အဲ့ဒါအဲ့လိုဖိဖိစီစီတိုင်းတက်မလို့နေကြောင်တက်လာဝကမှုခင်းရဲပြည်သူစစ်မြို့ဆောင်တက်ရှိရှိသမျှသောပင်မလက်လက်ကင်အင်အားတွေနဲ့ရက်ရွာလူလူအရန်အင်အားတွေပေါင်းဆက်ပြီးတော့စောင့်ကြက်တဲ့ခါကြတော့ဝေဟင်အောင်မြေပြင်အောင်ပို့ပြီးတော့ဒီတိုင်းနေဇာစီယိုကပို့ဖို့လုံခြုံသွားတာပေါ့ တရားမဝင်ရောက်သူကပို့နေသွားတာတအားသိတာလေဒါကြောင့်မလို့လာမယ့်2020ဇန်နဝါရီလအထိအခုလိုတိုးပြထားတာအမတန်သင့်တော်မှန်ကန်တဲ့ဒါပြင်လာမယ့်ဒီဇင်ဘာလမှာစပြီးထိုင်းနိုင်ငံကတရားဝင်အမွေယူအလုပ်သမားတွေခေါ်ယူလာမှာဖြစ်ပြီးထိုင်းနိုင်ငံမှာတရားဝင်အလုပ်သမားတရားဝင်လုပ်ပေးမှုနိုဝင်ဘာလကုန်ထိတာလက်ခံဆောင်ရွက်ပေးမှာဖြစ်တာကြောင့် တရားဝင်သွားရောက်မှုကြာဆင်းစေရန်ရည်ရွယ်လှုပ်ဆောင်နေတာဖြစ်တယ်လို့ဥမှုကြိုးကသုံးသပ်ပြောဆိုပါတယ်မှန်ပါတယ်အခု2021ဒီဇင်ဘာလတနေ့ရက်စပြီးမြန်မာနိုင်ငံအလုပ်ကိုင်ရှောက်ဝေးအေဂျင်စီ၄ခုနဲ့တိုင်းနိုင်ငံအလုပ်ကိုင်ရှောက်ဝေးကုမ္ပဏီတွေပူးပေါင်းသဘောတူညီချက်နဲ့တူတိုင်းနိုင်ငံမဲဆောက်မြို့မှာကိုဗစ်ကာကွယ်ဆေးမြန်မာနိုင်ငံဘက်ကနှစ်ကြိမ်ထိုးနှံပြီးရယ်
ာရန်ကြီးတွေလည်းချက်ခံရမယ်လူမှုဘူလိုကြီးတွေလည်းချက်ခံရမယ်အဲ့လိုနှစ်နိုင်ငံမူပေါင်းတတ်မှတ်ချက်တွေနဲ့အညီတည်ယဝင်လူမာတွေတွန်းတော့မှာဖြစ်ပါတယ်အဲ့ဒီအတွက်လိုအပ်တဲ့အောက်ခြေပြင်ဆင်မှုမြေပြင်ပြင်ဆင်မှုတွေဝင်ပြင်ဆင်မှုတွေတိုင်းဘက်ကနေပြီးတော့ပပေါင်းစွာလုပ်နေရပါမြန်မာနိုင်ငံကရွှေပြောင်းလုပ်သားတွေအနေနဲ့ထိုင်းနိုင်ငံအတွင်းသို့တရားဝင်ဝင်ရောက်အလုပ်လုပ်ကင်ွယ်အတွက်ကိုဗစ်ကာကွယ်ဆေးထိုးနှံမှုလိုအပ်နေတာလည်းဖြစ်ပါရဲ့ရှင်